မင်္ဂလာပါဒီဗီဒီယိုလေးကတော့ကျွန်တော်တို့အန်ကုတ်ဘယ်လိုလုပ်လဲဆိုတာကိုပြောပြမှာဖြစ်ပါတယ်အန်ကုတ်လုပ်ဖို့အတွက်ပထမဆုံးကျွန်တော်တို့လိုတာကတော့ဒီအန်ကုတ်လုပ်မဲ့ဗီဒီယိုဖိုင်လေးလိုပါတယ်ပြီးလို့ရှိရင်ဒီစာဖိုင်လေးပေါ့နော်အစာတီဖိုင်လေးလိုပါတယ်ဒီကျွန်တော်ဘာသာမြန်မာလို့ဘာသာပြန်ထားတဲ့စာဖိုင်လေးတစ်ခုလိုတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဘာလိုလဲဆိုတော့ software တစ်ခုလိုပါတယ် software နာမည်က RVD mask လို့ခေါ်ရခင်ဗျဒီ software လေးလိုရပေါ့เนาะဒီ software လေးရဲ့ download link လေးကိုကျွန်တော် comment မှာဖြစ်ဖြစ်ကျွန်တော်ဒီ post မှာဖြစ်ဖြစ်တင်ထားပေးပါမယ်เนาะဖွင့်လိုက်ပြီဆိုလို့ရှင်ကျွန်တော်ဒါမျိုးလေးပုံမယ်ပေါ့เนาะပို့လို့ရှင်ကျွန်တော်အဲ့ဒီကို video လေးပြထည့်လိုက်ခဏဆောက်လိုက်ပေါ့เนาะအဲဒီလိုရောက်လာပြီဆိုလို့ရှင်ကျွန်တော်တို့ဘာလုပ်မလဲဆိုရင်ပထမဆုံး video output နေရာမှာကျွန်တော်ရွေးပေးရမယ်အမကျွန်တော်တို့ ME4 ဒီ ME4 မှာကျွန်တော် H.264 ဆိုတာလေးကိုရွေးလိုက်မယ်ပေါ့နော်ဒီကောင်ကကျတော့ကျွန်တော် quality ရွေးတာ quality ကတော့ကျွန်တော်ဒီတိုင်းပဲထားလိုက်မယ်ကျွန်တော်ပုံမှန်အတိုင်းပဲထားလိုက်မယ် okay နှိပ်လိုက်မယ်ဒီပြီးရင်နောက် subtitle တွေထည့်မယ်နေရာပေါ့ဒီနေရာလေးပါ fader ဆိုတာကျွန်တော်အမ subtitle လေးကိုသွားလိုက်မယ်ဒီ SSA ASS SRD အဲ့အလေးတွေ့လို့ရှိရင်အဲ့ကောင်လေးကိုနှစ်ချက်နှိပ်လိုက်ပေါ့နော်နှိပ်လိုက်လို့ရှင်ကျွန်တော်တို့ဒီမှာ open ကိုနှိပ်လိုက်နှိပ်လိုက်ပြီဆိုလို့ရှင်ခုန folder လမ်းကြောင်းလေးကိုသွားပြီးတော့ခုန file လေးကိုယူလိုက်မယ် open ဖွင့်လိုက်မယ် okay နှိပ်ကြည့်လိုက်မယ်သူကပြောင်းပေးရလာမယ်တည်းလားကျွန်တော်တို့ SRD file ဖြစ်တဲ့အတွက် file SSA ကိုကျွန်တော်ပြောင်းပေးရမယ် yes နှိပ်လိုက်မယ်နော် okay အဲ့လိုနှိပ်လိုက်ပြီဆိုလို့ရှင်ကျွန်တော်တို့ဒီကောင်လေးကို preview အနေနဲ့ကြည့်ကြည့်မယ်အဆင်ပြေလားမပြေလားပေါ့နော်နောက် play လုပ်လို့လည်းရတယ်ဒါဆွဲကြည့်လို့လည်းရပါဘူးဆွဲကြည့်ရင်ကျွန်တော်ခုနကဒီမှာစာလေးရေးသေးနေတယ်ပေါ့အဲဆိုဟုတ်ကဲ့ပြန်ပြောင်းမယ်ပေါ့နော်ကျွန်တော် okay နှိပ်လိုက်အဲ့ဒီထည့်ထားတဲ့ file လေးကိုပဲနှစ်ချက်နှိပ်လိုက်ကျွန်တော်ဒီနားမှာ font ဟိုကိုကျွန်တော်ပြောင်းမယ်ပေါ့နော် font နေရာမှာကျွန်တော်တစ်ပဲရှိရပေါ့နော်အဲ့ဒါကိုကျွန်တော်တို့ four လောက်ထားကြည့်လိုက်မယ်ပြီးရင် okay နှိပ်လိုက်ပြန်ကြည့်ကြည့်မယ်ဒီလောက်ဆိုမစိုးဘူးပေါ့နော်ရပြီလောက်ဆိုရပြလေးကြည့်ကြည့်လိုက်မစိုးဘူးပေါ့နော် okay လိုက်မယ်အဲပြီးလို့ရှင်ကျွန်တော်တို့ logo ထည့်မယ်ပေါ့နော် logo ထည့်တာကြောင့်ဒီ background လေးမှာဒီကောင်လေးကိုနှိပ်လိုက်အဲ့မှာ add logo ဆိုတာရှိတယ်အဲ့လေးကိုနှစ်ချက်နှိပ်လိုက်နှစ်ချက်နှိပ်လိုက်လို့ရှင်ဒီမှာ image ဆိုတဲ့တဲ့ကိုဝင်လိုက်ဒါကျွန်တော်ကတော့logo png အစရဲလောက်ထားပေးတာပေါ့နော် photoshop နဲ့ကိုယ့်ဘက်ကိုဒါကျွန်တော်တို့ channel ရဲ့ logo လေးပေါ့အားလေးကိုဖွင့်လိုက်မယ်အဲဒီမှာရောက်သွားပြီကြည့်ကြည့်လိုက်ပေါ့နော် okay ရပြီဆိုလို့ရှိရင် okay လိုက်မယ်ပြီးရင်ကျွန်တော်တို့ preview ပြန်ကြည့်လိုက်မယ်အဆင်ပြေမပြေပေါ့ okay ဒီမှာ logo လေးပေါ်လာပြီအောက်မှာလဲစာဖိုင်လေးနဲ့ okay အဲဆို okay လိုက်မယ်ပြီးရင်ကျွန်တော်တို့ output format ဆိုတာရှိအဲ့နေရာမှာကျွန်တော်တို့သွားပြီးတော့ MP4 ပြောင်းပေးရမယ်MKV လည်းရတော့ရရခင်ဗျဒါပေမဲ့ဟို MP4 ကကျတော့လူတိုင်းအတွက်ပို့ပြီးတော့အဆင်ပြေရပါတော့။ MP4 ထားပေးလိုက်မယ်။ဟုတ်ပြီ။ပြီးပြီဆိုတော့လည်းကျွန်တော် save မယ်။ save မယ်။ဘယ်နားမှာ save မလဲဆိုရင်ကျွန်တော်ခုနဒီ file ရှိတဲ့နေရာလေးမှာပဲเนาะ။ Okay ။မှကျွန်တော်နာမည်လေးပေးလိုက်မယ်။ MMSET ပေါ့။ save လိုက်မယ်။ဒီကောင် save ရင်ခုဆိုလို့ရှိရင်ရပါပြီအဲ့လိုဆိုလို့ရှိရင်ဒီဟာလေးတိတ်ရပြည့်ရဒီဆောက်လိုက်ပေါ့နော်ကျွန်တော်တို့တော်တူ save ပါလိမ့်မယ်အာဒီမှာဒါကြီးကိုမပေါ်နေခြင်းဒီမှာ minimize ဆိုတာရှိအဲ့ကောင်လေးနှိပ်ထားလိုက်ပေါ့နော် okay ရပါပြီ